အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဘုရားကတော့ရန်ကုန်မြို့ဗဟန်းမြို့နယ်ရွှေကုန်းနိုင်လမ်းမကြီးပေါ်မှာတည်ရှိတဲ့ငါးတက်ကြီးဘုရားပဲဖြစ်ပါတယ်ဒီဘုရားရဲ့ဘွဲ့နာမည်ကတော့မဟာတက်ကြအတုလမန်အောင်ပဲဖြစ်ပါတယ်ဒီဘုရားကတော့ငါးတက်ကြီးရက်ကွက်ရဲ့မြောက်ဘက်မှာတည်ထားတဲ့ဘုရားပဲဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့ကဘုရားလေးကိုတစ်ချက်လောက်သွားကြည့်အောင်ကျွန်တော်တို့လိုက်ခဲ့လိုက်နော်ဒီဇောင်းနှန်းကတော့ကျွန်တော်တို့ရွှေကုန်းနိုင်လမ်းမကြီးပေါ်ကနေပြီးတော့တက်လာလို့ရှိရင်မြောက်တွေ့ရတဲ့မြောက်ဖက်မုတ်ဇောင်းနှန်းပဲဖြစ်ပါတယ်ဒီမြောက်ဖက်မုတ်ဇောင်းနှန်းရဲ့အရှေ့ကရွှေကုန်းနိုင်ကားလမ်းမပေါ်ကနေဖျားရင်မင်းတော်ပေါ်ထိအပေ600ရှည်ပြီးတော့အကျယ်ကတော့14ပေကျယ်တဲ့ဇောင်းနှန်းပဲမြောက်ဖက်မုတ်ဇောင်းနှန်းပဲဖြစ်ပါတယ်ဒီရုပ်ပွားတော်မြတ်ရဲ့ဘွဲ့နာမည်ကတော့မဟာတက်ကြအတုလမန်အောင်ရုပ်ပွားတော်မြတ်ပဲဖြစ်ပါတယ်ဒီရုပ်ပွားတော်မြတ်ရဲ့ဉာဏ်တော်အမြင့်ဟာ59ပေရှိပါတယ်
ဒီရုပ်ပွားတော်ကိုစပြီးတည်တဲ့ခေတ်ကာလတုန်းကတော့ရန်ကုန်မြို့မှာအင်္ဂလိပ်နဲ့တည်တဲ့ရုပ်ပွားတော်မြတ်ထဲမှာဒီရုပ်ပွားတော်မြတ်ရဲ့ညံတော်ကအမြင့်ဆုံးညံတော်ပဲဖြစ်ပါတယ်ငါးတက်ကြီးဖျားဖြစ်ပေါ်လာတဲ့တမိုင်းကိုပြောရမယ်ဆိုလို့ရှိရင်ဆရာတော်ဦးရတပါးရဲ့ညွှန်ကြားချက်အရာဖျားတဲ့ကကြီးဥပုအောင်တို့မိသားစုဟာဒီဖျားကိုလူရန်ခဲ့တာဖြစ်ပါတယ်ဒီဖျားရဲ့လက်ရာကတော့ပြန်ဆရာကြီးဦးညံရဲ့လက်ရာပဲဖြစ်ပါတယ်ဒီငါးတက်ကြီးဖျားကငါးတက်ကြီးဖျားလို့အမည်တွင်ရတဲ့အကြောင်းကတော့ပြန်ဆရာကြီးဦးညံကဒီငါးတက်ကြီးဖျားကိုမတည့်ခဲ့မှာစကိုင်းမှာရှိတဲ့ငါးတက်ကြီးဖျားကိုတွားရောက်ဖူးမြော်ပြီးတော့ဖျားရဲ့ပုံစံတူကိုအနီးဆက်ဆုံးပုံတူအောင်ဒီမှာထုလုပ်ပူဇော်ခဲ့တာပဲဖြစ်ပါတယ်ဒီနောက်ထပ်ငါးတက်ကြီးဖျားလို့ခေါ်တွင်ရတဲ့အကြောင်းရင်းတစ်ခုရှိပါတယ်အဲ့အကြောင်းရင်းကတော့ဒီမူလငါးတက်ဒီမူလဒီရုပ်ပွားတော်ကိုထားတဲ့ကဏ္ဍဂူဒီတိုက်ကဘုံ90နဲ့စောက်လုပ်ထားတဲ့ကဏ္ဍဂူဒီတိုက်ဖြစ်တဲ့အတွက်ကြောင့်ငါးတက်ကြီးဖျားလို့လည်းခေါ်တွင်ခဲ့တာပဲဖြစ်ပါတယ်ဖျားတကကြီးဥပိုးကောင်ကဒီဖျားကိုစပြီးတည်နေတဲ့အချိန်မှာကုံတယ်လန်းကနေပြီးတော့ဒီဖျားကိုလာရောက်နေ့စဉ်ကြီးကြက်ပေးနေရတဲ့အတွက်ကြောင့်အလုရှုပ်တတ်တာအောင်ဒီဗဟန်းမှာဖျားနဲ့အနီးနားတစ်ဝိုက်မှာခြံနေဝယ်ခဲ့တာပဲဖြစ်ပါတယ်ဒီခြံဥပိုးအောင်ပိုင်ဆိုင်တဲ့ခြံဧရိယာကဒီ6တက်ကြီးဖျားဝင်းဘတ်ထီကိုရောက်တယ်လို့စာအုပ်ထဲမှာရေးထားတာပဲဖြစ်ပါတယ်ပြီးတော့ဥပိုးအောင်ရဲ့မိဘတွေကဒီတိုင်တရားကျောင်းဆရာတော်ကိုကိုးကွယ်တာပဲဖြစ်ပါတယ်ဒီတိုင်တရားကျောင်းဆရာတော်ကိုဥပိုးအောင်လက်ထက်မှာလည်းဥပိုးအောင်ကကိုးကွယ်ခဲ့တာပဲဖြစ်ပါတယ်ဥပိုးအောင်ဟာဥပိုးအောင်အရွယ်ရောက်လာတဲ့အချိန်ဥပိုးအောင်ရဲ့လက်ထက်မှာဥပိုးအောင်ကမြို့ဝန်မင်းလည်းဖြစ်ခဲ့ပါတယ်ပြီးတော့ရွှေကုန်းဖျားရဲ့ဘဏ္ဍာတော်ထိန်လည်းဖြစ်ခဲ့ပါတယ်ဒါကတော့ငါးတက်ကြီးဖျားရဲ့စင်တုတော်ရဲ့အနောက်တောက်မှာရှိတဲ့မြင်ကွင်းနဲ့ရှုခင်းတွေပဲဖြစ်ပါတယ်ဒီနေရာရှုခင်းလေးကအရန်လဲမိုက်ပါတယ်ပြီးတော့ဒီမှာနေပြီးတော့ဒီလွမ်းစီဒီတွေလည်းမြင်ရတယ်ပြီးတော့ဟိုးဘက်မှာရှိတဲ့6တက်ကြီးဖျားကိုလည်းဒီကနေလှမ်းမြင်ရတယ်ဖြစ်ပါတယ်ဒီငါးတက်ကြီးဖျားဒီခုလက်ရှိနေရာကုန်းမြင့်ဖြစ်တဲ့အတွက်ကြောင့်ဒီဘဝကြည့်ရင်အပေါ်စီးကနေကြည့်ရတဲ့မြင်ကွင်းမျိုးတွေနဲ့စိမ့်ဆူနဲ့လှတဲ့ရှုခင်းတွေကိုမြင်ရတာပဲဖြစ်ပါတယ်ဒါကတော့စင်တုတော်ကြီးရဲ့အနောက်မှာရှိတဲ့တိုင်လုံးနေနဲ့ဒီအဆောင်ပဲဖြစ်ပါတယ်ဒီအဆောင်နေနဲ့ဒီတိုင်လုံးတွေကလည်းနှစ်ပေါင်း100ကျော်ကလက်ရတွေပဲဖြစ်ပါတယ်ဒီမှာကတိုင်လုံးတစ်လုံးနဲ့တစ်လုံးကြားမှာကျွန်တော်တို့ကဇက်တော်တပွဲစီရဲ့ပုံစံတွေကိုထုလုပ်ထားတာပဲဖြစ်ပါတယ်ဒါကလည်းရှေးလက်ရတွေပဲဖြစ်ပါတယ်ဒီမှာတိုင်လုံးတစ်လုံးနဲ့တစ်လုံးကြားဇက်တော်တစ်ခုစီကိုလှုပ်ထားတဲ့အတွက်ကြောင့်ဒီမှာအခန်းပေါင်းက17ခန်းရှိပါတယ်ဇက်ကြီး10ဘွဲကိုဒီမှာပြထားတာပဲဖြစ်ပါတယ်ပြီးတော့ဒီဘက်ထိအရောက်ဆိုရင်အားလုံးပေါင်း17ခန်းရှိတဲ့အတွက်ဇက်က10ဘွဲရှိတယ်ဒါပေမဲ့ဒီဘက်မှာကကြတော့ကိနီယာရဲ့ဇက်ထုတ်ကိုဒီမှာထုလုပ်ပြီးပြထားတာပဲဖြစ်ပါတယ်ဒီငါးတက်ကြီးဖျားက1900နဲ့တခုနှစ်မှာစပြီးတည်ခဲ့တဲ့ဖျားဖြစ်တဲ့အတွက်ကြောင့်အခု2022ဆိုလို့ရှိရင်နှစ်ပေါင်း122နှစ်ရှိပြီဖြစ်ပါတယ်ဒီဖျားကြီးကိုစတည်တဲ့အချိန်မှာစွန့်ကတ်တဲ့ဒါတပိတ်ကြီးပါဒီတပိတ်ကလည်းနှစ်ပေါင်း100ကျော်122နှစ်ရှိပြီဖြစ်တဲ့တပိတ်ကြီးဖြစ်ပါတယ်ဒါကတော့ငါးတက်ကြီးဖျားရဲ့ဘယ်ဘက်အနောက်တောင်နားမှာရှိတဲ့ဒါဒီဗုဒ္ဓဝင်ပုံစံမျိုးကိုထုလုပ်ထားတဲ့ပြကန်းလေးပဲဖြစ်ပါတယ်ဒီပြကန်းမှာဖျားကနဂါးမင်းပေါ့နော်နာနောပနန္ဒနဂါးမင်းကိုချွတ်ပြီးတော့အောင်တော်မူတဲ့အခန်းကိုပြထားတဲ့ဗုဒ္ဓဝင်ပြကန်းပုံလေးပဲဖြစ်ပါတယ်ပြီးတော့ဒီဘက်ဒီမှာက
ဒီဘက်ဒီမှာကဒီစင်တူတော်တွေရဲ့ပုံတွေနောက်ပြီးတော့ဒါကငါးတက်ကြီးဖရာရဲ့ရုပ်ပွားတော်ပုံကိုဒါဟိုပါပေါ့ပုံစံငယ်နဲ့ပြန်ပြီးထုလုပ်ထားတဲ့နေရာဟိုပါပေါ့စင်တူတော်ပုံစံလေးပဲဖြစ်ပါတယ်ဒီဘက်မှာမဟာမြတ်မုနိရုပ်ရှင်တော်မြတ်ကဲစင်တူတော်ပုံစံတူတို့ဒါဆိုရင်ကျွန်တော်တို့ဥပ္ပဖရာအေဂျင့်အောင်မြင်ဥပ္ပဖရာရဲ့ပုံစံတူဒါထုလုပ်ပူဇော်ထားတာပဲဖြစ်ပါတယ်ပြီးရင်ဒီမှာလဲလာဘမုနိရုပ်ရှင်တော်မြတ်ကဲပုံစံတူကိုထုလုပ်ပူဇော်ထားတာပဲဖြစ်ပါတယ်ဒီဘက်မှာလဲဖရာစင်တူတော်တွေတို့ဒီမှာထုလုပ်ပူဇော်ထားတာတွေရှိပါတယ်ဒါကတော့ဖရာကြီးရဲ့ကပီးကြောက်စာပါဒီဘက်မှာကရှင်သီဝရိအကြောင်းဆောင်လေးရှိပါတယ်ဒါကတော့ရှင်ဦးအဂုဒ္ဓမထေရမြတ်ရဲ့အကြောင်းဆောင်ပုံစံငယ်လေးဖြစ်ပါတယ်ပြီးတော့ဒီမှာတရားမင်းပုံပြီးတော့ဒီဘက်မှာလည်းခြေတော်ရာပုံပူဇော်ထားတာရှိပါတယ်ဒီဘက်မှာဒါကတော့ဝိဇ္ဇာတွေရဲ့ဓဏ္ဍန်းတွေပဲဖြစ်ပါတယ်ဒီနေရာကတော့ဒီမှာလည်းဒါဗုဒ္ဓဝင်ပြကန်းပုံစံမှာဒါကတော့သူနာသူသေးယဟန်ဗုဒ္ဓဝင်ပြကန်းပုံရဲ့ဒီမှာဘုရားဒုက္ခစတိယာကျင့်နေတဲ့ပုံရဲ့ပြင်စဝိဂီ9ဦးကိုတရားဟောနေတဲ့ပုံစံနေနဲ့ထုလုပ်ပြီးပြထားတဲ့ဗုဒ္ဓဝင်ပြကန်းလေးလည်းရှိပါတယ်ဒါကလည်းအဋိဌံဆူတောင်းပြည့်ဖရာကန်းလေးရဲ့ပုံစံလေးရှိပါတယ်ယောက်ျားကရေအိုးကိုထမ်းလာတဲ့ပုံရယ်ဒီဘက်မှာယောက်ျားရဲ့ရေအိုးကိုထမ်းလာတဲ့ပုံရယ်ဒီဘက်ကဒီမိန်းမကရေအိုးကိုရွက်ထားတဲ့ပုံစံလေးရယ်အဲ့ပုံလေးကတော့ဒီနှစ်ခုရဲ့အဓိပ္ပာယ်ကတော့မောင်တထမ်းမယ်တရွက်ဆိုတဲ့အဓိပ္ပာယ်ကိုပြထားတာပဲဖြစ်ပါတယ်ဒီမှာရှိတဲ့ဓာတ်ပုံနှစ်ပုံကတော့ဒါက1900ခုနှစ်ဖျားစတည်တဲ့အချိန်ကနေပြီးတော့1968ခုနှစ်ထိကိုဒီငါးတက်ကြီးဖျားတစောင်းတော်ရဲ့ပုံဓာတ်ပုံပဲဖြစ်ပါတယ်ပြီးတော့မှဒီဘက်မှာက1968ခုနှစ်ကနေအခုအချိန်ထိဆောက်လုပ်ထားတဲ့ဖျားတစောင်းရဲ့ပုံနှစ်ပုံပဲဖြစ်ပါတယ်ဒါကတော့ဖရာရဲ့ငါးတက်ကြီးဖရာစင်တုတော်ရဲ့အရှိန်မှာရှိတဲ့ယရနာဂဟဆိုင်အိမ်တော်ပဲဖြစ်ပါတယ်ဒီယရနာဂဟဆိုင်အိမ်တော်ကကြတော့ကျွန်တော်တို့ပြာသူလပြည့်နေ့ဖရာဝဲမတိုင်ခင်မှာဒီကနေပြီးတော့ယဟန်တန်ဃာတွေကအတန်မဆဲမဟာပဋ္ဌာန်းပွဲကိုရွတ်ဖတ်ပူဇော်တဲ့နေရာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီပုံကတော့ဒါငါးတက်ကြီးဖရာတဲ့ကားကြီးဥဘိုးအောင်ရဲ့ပုံပဲဖြစ်ပါတယ်
ဒါကတော့ငါးတက်ကြီးဖရားရဲ့စင်တူတော်ရဲ့အရှိမရှိတယ်ကြီးခေါင်းလောင်းပဲဖြစ်ပါတယ်ဒီခေါင်းလောင်းကြီးကစတင်သုံးလုပ်တဲ့အချိန်မှာရွှေရယ်ငွေရယ်ကြေးနီကြေးဝါရယ်အချိုးကျရောဆက်ပြီးတော့သုံးလုပ်ခဲ့တဲ့ခေါင်းလောင်းကြီးပဲဖြစ်ပါတယ်ဒီခေါင်းလောင်းကြီးကလည်းကြေးပိတ်တာချင်း9000အလေးချိန်ရှိတဲ့ခေါင်းလောင်းကြီးပဲဖြစ်ပါတယ်ဒီငါးတက်ကြီးဖရားရဲ့ဗုဒ္ဓပူဇနီယပွဲတော်ကိုနှစ်စဉ်နှစ်တိုင်းပြာသို့လာပြည့်နေ့မှာကျင်းပတာပဲဖြစ်ပါတယ်ပြီးတော့ဒီငါးတက်ကြီးဖရားစင်တုတော်ရဲ့အရှိမရှိတဲ့နဂါးနှစ်ကောင်ကလည်းရုပ်ထုကလည်းတော်တော်အသက်ဝင်တဲ့ရုပ်ထုပဲဖြစ်ပါတယ်ဒီနဂါးနှစ်ကောင်ကဒီဘက်တစ်ကောင်ဒီဘက်တစ်ကောင်ဒီရုပ်ထုကလည်းတော်တော်အသက်ဝင်တဲ့ရုပ်ထုပဲဖြစ်ပါတယ်ပြီးတော့ငါးတက်ကြီးဖရားဝင်းထဲမှာနှစ်ပေါင်း100လောက်ရှိတဲ့မှန်တစ်ချက်ရှိပါတယ်ကျွန်တော်အဲ့မှန်ကိုလိုက်ပြပေးပါမယ်ဒါနှစ်ပေါင်း120လောက်ရှိတဲ့မှန်ကြီးပဲဖြစ်ပါတယ်ဒါကလည်းငါးတက်ကြီးဖျားဝင်းထဲမှာရှိတဲ့ရှေးဟောင်းသမိုင်းဝင်မှန်ကြီးပဲဖြစ်ပါတယ်ကျွန်တော်တို့ဒီငါးတက်ကြီးဖျားဝင်းထဲမှာရှိတဲ့တိုင်တရားကျောင်းတိုက်ကိုကျွန်တော်တို့တွားကြည့်အောင်ကျွန်တော်နဲ့တူလိုက်ခဲ့လိုက်နော်ဒီကျောင်းကတော့ကျွန်တော်တို့ငါးတက်ကြီးဖျားရဲ့မြောက်ဖက်မုတ်တစောင်းရဲ့ဘေးနားမှာရှိတဲ့ကျောင်းတိုက်ပဲဖြစ်ပါတယ်ဒီကျောင်းတိုက်ကတက်တန်းကလည်းနှစ်ပေါင်း120ကျော်ကြီးဖြစ်ပါတယ်ဒီကျောင်းတိုက်ကိုစတင်ဆောက်လုပ်တဲ့ခုနှစ်ကတော့1892ခုနှစ်ကစတင်ဆောက်လုပ်ခဲ့တာဖြစ်ပါတယ်ဒီကျောင်းရဲ့အလှူရှင်ကတော့ဦးဘိုးအောင်ရဲ့မိဘတွေကနေပြီးတော့ဆရာတော်ဦးအတဘကိုဆောက်လုပ်ပြီးတော့လှူဒန်းခဲ့တဲ့ကျောင်းပဲဖြစ်ပါတယ်ဒီကျောင်းကိုနောက်ထပ်နာမည်တစ်မျိုးကတော့တိုင်100ကျောင်းလို့လည်းခေါ်ပါတယ်ဒီကျောင်းကတိုင်အလုံးကြီးအတွက်100ရှိတဲ့ကျောင်းလို့ဖြစ်တဲ့အတွက်ကြောင့်တိုင်100ကျောင်းလို့ခေါ်ပါတယ်ဒီကျောင်းရဲ့ဘွဲ့နာမည်ကတော့အတုလယရနာမဟာမင်္ဂလာကျောင်းပဲဖြစ်ပါတယ်ကျွန်တော်တို့ကျောင်းထဲကိုတစ်ချက်လောက်သွားကြည့်ရအောင်နော်တကယ်ရှေးဟောင်းသမိုင်းဝင်ကျောင်းကြီးပဲဖြစ်ပါတယ်ဒါကတော့တိုင်တရားကျောင်းရဲ့အောက်ထပ်မှာရှိတဲ့ခန်းမပဲဖြစ်ပါတယ်ဒီခန်းမကအရင်တော့ကတော့ဒီဟာကပြန်ပြီးပျက်စီးယိုယွင်းနေတဲ့ဟာကိုဒီလက်ရှိဂောဘကတွေကပြန်လည်ပြုပြင်မွမ်းမံထားတာပဲဖြစ်ပါတယ်ဒီခန်းမကတော့အခုလက်ရှိအနေထားရပြင်ဆင်ထားတဲ့အနေထားရကတော့ဒီမှာပွဲတွေဘာသာရေးဆိုင်ရာအခမ်းအနားတွေဒီမှာလုပ်လို့ရအောင်ပြန်လည်ပြုပြင်မွမ်းမံထားတာပဲဖြစ်ပါတယ်။ဘာတိုင်းကာလတွေမှာလည်းဥပုပ်သီလပေးတာတွေပါဒီမှာလုပ်လို့ရအောင်ပြန်လည်ပြင်ဆင်ပေးထားတာပဲဖြစ်ပါတယ်။တိုင်တရားကျောင်းဆိုတာကျွန်တော်ခုနကပြောခဲ့တဲ့တိုင်တရားကျောင်းကဒီခေါင်းရင်းဘက်အချမ်းကတော့နာဂစ်မှာပြိုသွားတဲ့အတွက်ကြောင့်အခုလက်ရှိအနေထားရဒီတိုင်အလုံးအရေအတွက်က54တိုင်ပဲကျန်ပါတော့တယ်။အရင်တုန်းကတော့ဒီမှာကတိုင်အလုံးကြီး100ရှိတဲ့အတွက်ကြောင့်တိုင်တရားကျောင်းလို့လည်းခေါ်ထားတာပဲဖြစ်ပါတယ်။ကျောင်းတိုက်ကဒီမှာထုလုပ်ထားတဲ့ဗဗုလက်ရာတွေကလည်းရှေးလွန်ခဲ့တဲ့နှစ်ပေါင်း100ကျော်တုန်းကထုလုပ်ထားတဲ့ဗဗုလက်ရာတွေပဲဖြစ်ပါတယ်ဒီတကားကြီးတွေဒီမှာရှိတဲ့ပန်းကနုတ်တွေကလည်းလွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကလက်ရာတွေပဲဖြစ်ပါတယ်ဒါကတော့ဆရာတော်ဦးအတဘသတင်းသုံးခဲ့တဲ့ကျောင်းဆောင်ပဲဖြစ်ပါတယ်ဒီကျောင်းဆောင်ကနှစ်ပေါင်း100ကျော်တဲ့ကျောင်းဆောင်ကြီးပဲဖြစ်ပါတယ်နှစ်ပေါင်း120ကျော်ကျောင်းဆောင်ကြီးပေါ့ဒီကျောင်းဆောင်ရဲ့ထဲမှာရှိတဲ့ဒီလက်ရာတွေဒီမျက်နှာကျက်ကလက်ရာတွေဒီကျောင်းဆောင်ထဲမှာရှိတဲ့ပဒင်းမောက်တွေဒီတကားတွေအကုန်လုံးရဲ့လက်ရာတွေရတယ်လွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကလက်ရာတွေပဲဖြစ်ပါတယ်
ကျွန်တော်ခုနကတော့ပြောခဲ့တယ်နာဂစ်တုံးကဒီပြိုသွားတဲ့ဒီတချမ်းဆိုတာဒီနေရာပဲဖြစ်ပါတယ်ဒီမှာအခုတိုင်လုံးနေရာတွေကိုပြန်ပြီးတော့တူးဖော်ထားတာပဲဖြစ်ပါတယ်ဒီတိုင်လုံးကဒီဘက်မှာကအားလုံးပေါင်းတိုင်100ဆိုတော့ဒီဘက်မှာ54တိုင်ကျန်ခဲ့တော့ဒီဘက်မှာကဟိုပါပေါ့46တိုင်ဒါနေရာပဲဖြစ်ပါတယ်ဒီမှာအခုတိုင်အဟောင်းတွေကိုပြန်လဲတူးဖော်ထားတာပဲဖြစ်ပါတယ်ဒီเจ้าဆောင်ကြီးကရှေးဟောင်းဒီเจ้าဆောင်ကြီးကငါးထက်ကြီးဖျားထက်ကို6နှစ်လောက်စော်ပြီးတော့တိဆောက်ခဲ့တဲ့เจ้าဆောင်ကြီးပဲဖြစ်ပါတယ်ဒီเจ้าဆောင်ကြီးရဲ့အထဲထဲမှာတကယ်နှစ်ပေါင်း100ကျော်ကရှေးဟောင်းလက်ရာတွေဒီရှေးဟောင်းဟိုဘယ်လိုပဘူးရလက်ရာတွေလည်းအများကြီးရှိတယ်ပြီးတော့ဒီအမုံပေါက်ဝမှာပဲဒီမှာထုထားတဲ့ပန်းကနုတ်တွေဆိုလို့ရှိရင်ဖျားလောင်းတောထွက်ခန်းကိုထုထားတဲ့ပန်းကနုတ်တွေပဲဖြစ်ပါတယ်တကယ်ကိုရှေးဟောင်းလက်ရာအစ်စ်တွေနဲ့တကယ်ရှေးဟောင်းအမွေနှစ်တွေကိုဒီမှာလာပြီးကြည့်လို့ရပါတယ်ဒီတိုက်ကျောင်းကလည်းကျွန်တော်တို့ဒီဖျားဝင်းထဲမှာနောက်ထပ်အလူရှင်တယောက်ကတရုတ်လူမျိုးအလူရှင်တယောက်ကဒီကျောင်းဆောင်တစ်ဆောင်ကိုစောက်ပြီးလှူခြင်းတယ်ဆိုပြီးသူ့စိတ်ထဲမှာလည်းဖြစ်နေတဲ့အချိန်မှာသူကဒီကျွန်တော်တို့ကဘာကြီးဖျားလမ်းမပေါ်မှာရှိတဲ့ချင်းချောင်းချံဆိုတဲ့အိမ်ကြီးစောက်နေတဲ့အချိန်မှာသူအဲ့အိမ်ကိုအများနဲ့တော်တော်ကြည့်နေတယ်အဲ့အချိန်မှာအဲ့အိမ်ကိုစောက်ပေးနေတဲ့တရုတ်ပယံဆရာတွေတရုတ်ဘီသူကပညာရှင်တွေကိုသူကမေးတယ်ပေါ့နော်ဒီမင်းတို့ဒီချင်းချောင်းချံအိမ်ကြီးစောက်လို့ပြီးသွားရင်ဘာလုပ်မှာလဲဆိုတော့သူတို့ကငါတို့ဒီအိမ်စောက်ပြီးသွားရင်ပြန်မယ်ဆိုပြီးသူတို့ပယံဆရာတွေဘီသူကဆရာတွေကပြောတဲ့အချိန်မှာမင်းတို့မပြန်ခင်မှာငါ့ကိုဒီကျောင်းဆောင်တစ်ခုစောက်ပေးပါဆိုပြီးတော့သူကအကူအညီတောင်းတဲ့အချိန်မှာတရုတ်ဘီသူကပညာရှင်တွေတရုတ်ပြန်ဆရာတွေကစောက်ပေးသွားတဲ့ကျောင်းဆောင်ပဲဖြစ်ပါတယ်ဒီကျောင်းဆောင်ရဲ့လက်ရာကတရုတ်ကဘီသူကပညာရှင်တွေတရုတ်ကပြန်ဆရာတွေရဲ့လက်ရာတွေပဲဖြစ်ပါတယ်ဒါကတော့ငါးထက်ကြီးဖျားဝင်းထဲမှာရှိတဲ့ဗုဒ္ဓဂါယာနဲ့ပုံစံတူပြုတ်ထားတဲ့ကျွန်တော်တတ္တဌာနခြံဝင်းပဲဖြစ်ပါတယ်ဒီထဲမှာဗုဒ္ဓဂါယာနဲ့ဗုဒ္ဓဂါယာမှာရှိတဲ့တတ္တဌာနလုံးရဲ့ပုံစံတူကိုဒီမှာစီစဉ်ထားတာပဲဖြစ်ပါတယ်ဒီထဲကိုလာရတဲ့ feeling ကလေတောအုပ်လေးတစ်ခုတည်းကိုလာရတဲ့ feeling ပုံစံမျိုးလေးပဲဒီကနေပြီးတော့ငါးတက်ကြီးဖျားရင်မြင်တော်ပေါ်ကိုလည်းဒီကနေပြီးတော့တက်သွားလို့ရပါတယ်ဒီဇောင်းနှန်းလေးကတော့အရှိတ်ဘက်မှုဇောင်းနှန်းလေးပဲဖြစ်ပါတယ်ဒီဇောင်းနှန်းကအရင်တုန်းကတော့လှေကတစ်လေးတွေနဲ့လှုပ်ထားတဲ့ဇောင်းနှန်းလေးပဲဖြစ်ပါတယ်အခုနောက်ပိုင်းမှာတော့ဒီကားတွေကိုဒီရင်မြင်တော်နားထီကိုတက်လို့ရအောင်ဒီဇောင်းနှန်းလေးကိုလှေကတစ်တွေဖြတ်ပြီးကားလမ်းမဖြစ်ဆောက်လုပ်ပေးထားတာပဲဖြစ်ပါတယ်ပြီးတော့ဒီဇောင်းနှန်းရဲ့အရှည်က266ပေရှိပြီးတော့အကျယ်ကတော့14ပေရှိတယ်အရှိတ်ဘက်မှုဇောင်းနှန်းလေးပဲဖြစ်ပါတယ်ဒီအရှိတ်ဘက်မှုဇောင်းနှန်းကနေပြီးတော့ညာဘက်ဖျားပေါ်နာရောက်ခါနေညာဘက်နားလေးမှာဆူတောင်းပြည့်ဖျားလေးရှိပါလွမ်းစီတီလေးတစ်ခုရှိပါတယ်ကျွန်တော်တို့ဖျားတွေကိုတောက်ဖို့အောင်ကျွန်တော်တို့လိုက်ခဲ့လိုက်နော်
ဒီလွမ်းစီဒီလေးကငါးတက်ကြီးဖရားရဲ့အရှိတ်ဘက်မူဆောင်နှန်းကနေတက်လာလို့ရှိရင်ညာဘက်လေးမှာရှိတဲ့ဇေဒီလေးပဲဖြစ်ပါတယ်ဒီဇေဒီရဲ့တမိုင်းကိုပြောရမယ်ဆိုလို့ရှိရင်ဒီဇေဒီကမင်းတို့မင်းရဲ့တားတော်နှစ်ပါးဖြစ်တဲ့မြင်းကုန်းနဲ့မြင်းခုံတိုင်းဆိုတဲ့ညီနောင်နှစ်ပါးကမင်းပြစ်မင်းနံတင့်ပြီးတော့ထွက်ပြေးလာတဲ့အချိန်မှာသူ့ဆွေတော်မျိုးတော်တွေနဲ့ဒီနေရာမှာခိတ္တနားခိုခဲ့တဲ့နေရာပဲဖြစ်ပါတယ်ဒီနေရာမှာနားခိုခဲ့ပြီးတော့မှဒီညီနောင်နှစ်ပါးအိန္ဒိယဘက်ကိုထွက်ပြေးခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီမှာကြံခဲ့တဲ့သူ့ရဲ့ဆွေမျိုးတွေကသူတို့ညီနောင်နှစ်ပါးကိုလွမ်းစွတ်တတိရတဲ့အနေနဲ့ဒီဇေဒီလေးကိုတည်ခဲ့တာပဲဖြစ်ပါတယ်ဒီဇေဒီကိုအရင်တော့ကတော့လွမ်းဇေဒီလို့ခေါ်ပါတယ်အခုတော့ပြန်လဲပြုပြင်မွမ်းမံပြီးတော့မှအခုခေတ်ကာလမှာတော့နာမည်ပြန်ပြောင်းထားတာတော့ဆူတောင်းပြည့်ဇေဒီလေးအဖြစ်နဲ့နာမည်ပြန်ပြောင်းထားတာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ငါးတက်ကြီးဖျားဘလော့လေးကတော့ဒီမှာပဲပြီးဆုံးပါပြီနောက်ထပ်ဖျားဘလော့တွေမှာလည်းရန်ကုန်မြို့မှာရှိတဲ့ဖျားတွေကိုကျွန်တော်တို့ဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube channel ကို subscribe လုပ်ပေးကြပါဦးလို့ပြောရင်းနဲ့ကျွန်တော်တို့ဒီ blog လေးမှာပဲဒီမှာပဲနှုတ်ဆက်လိုက်ပါတယ်